表格表格表格ဒီ表格啊ဘာလဲဆိုတော့သူက font တွေပြောချင်းဖြစ်တယ်ကျွန်တော်စာတွေမှာဒီလိုမျိုးဒီ font ကိုဖြည့်ပေးပါလို့မပြောဒီလိုရုံးတွေမှာအများဖြစ်တော့ရင်ဒီ font ဖြည့်ပေးပါဆိုရင်ဒါကို表格တော့ပြောတယ်ဒီ font စရာတော့ပါတော့နော်表示ကဖော်ပြသည်表示ဖော်ပြသည်表演ဖြိုဖြေသည်ဖြိုဖြေတာပေါ့နော်ဒါဆိုရင်တပုတ်ပါမပါ表扬ချီးမွမ်းသည်饼干 biscuit mold 并且၎င်းပြီးတော့博士 PhD လာပါလဲအဲ့လိုပဲပြောရမလားမြန်မာနိုင်ငံမှာဒါနည်းနည်းပြောခက်တယ်ဒေါက်တာလားဆိုလဲဒေါက်တာဘွဲ့ရတဲ့လူအမျိုးဟုတ်တယ်不过ဒါပေမဲ့不得不မလွဲမတာရသည်ဒါဒီတစ်ခုကပါလဲဆိုကျွန်တော်ဆိုမိုးရွာလို့အိမ်ပြန်ရတယ်တခုကိုတွားဖို့ဆုံးဖြတ်တာလေဒါမဲ့မိုးရွာလို့အိမ်ပြန်ရတယ်အဲ့ချိန်ဘာဖြစ်သွားအဲ့ဒါဘာဖြစ်သွားလဲဆိုမလွဲမတာကျွန်တော်လှုပ်ဘာဖြစ်သွားတာပေါ့နော်သူကတွားလို့လည်းမရတော့ဘူးအဲ့တော့ကျွန်တော်အိမ်ပြန်ဖို့ပဲရှိတော့တယ်အဲ့ဒါကို不得不လေဆိုပါဆိုကျွန်တော်တရားလိုမျိုးဆို下雨了我们不得不回家下雨了မိုးရွာပြီအဲ့တော့ကျွန်တော်ပြန်ရတော့မှဆိုလဲဟာအဲ့မျိုးမှာဒါမျိုးအဲ့မျိုးဒီလိုမျိုးဝါကြတွေမှာတောင်းတယ်အခုဒီမှာတရားဘာမထည့်ထားလို့လေနည်းနည်းခေါင်းရှုပ်เสียဒါမဲ့တော့မှတ်ထားပါဒါကို不得不အတန်ထွက်ကိုမှတ်ထားသူရဲ့သုံးပုံကတော့ကျွန်တော်တွားချင်ပေမဲ့လည်းတခုကြုံလာလို့မလောက်ရတဲ့အချိန်မှာသုံးချက်ဖြစ်တယ်不管ဘလို့ပဲဖြစ်ဖြစ်不管ဘလို့ပဲဖြစ်ဖြစ်အဲ့တော့不管ဘလို့ပဲဖြစ်ဖြစ်ပေါ့နော်အဲ့တော့ဆိုပါဆိုဘလောက်ပဲလောက်ရှိစေသူကစာဖတ်သေးတယ်အဲ့လိုဆိုရင်လည်းတုံးတယ်不管ခင်းမဆိုင်ဘူးဆိုရင်လည်း不管ပဲသူခင်းမဆိုင်တော့ခင်းမဆိုင်ဆိုရင်လည်းအဲ့လိုပဲ不管နောက်ဒီတခုကဘလို့ပဲဖြစ်ဖြစ်ပေါ့နော်不仅ယုံတာမကလေသူကချိုးယုံတာမကစိတ်ထားလဲလာတယ်အဲ့ချိန်မှာ不仅ကိုတုံးတယ်部分အစိတ်အပိုင်းလေနော်သူကဒါအစိတ်ပိုင်းတစ်ပိုင်းဖြစ်တာပေါ့လို့အကုန်လုံးမပါလေသူအဲ့ဒါဟာမကိုမတစ်ပိုင်းဖြစ်တာအစိတ်အပိုင်း擦တုတ်ဒီစပွဲတုတ်တာတော့ထိုင်ကောင်မှာတုတ်တာတော့တခုတုတ်တာဒါလက်ဖက်တုတ်တဲ့ဟာတော့လာမလုံးနဲ့တုတ်တာနဲ့ဒါနဲ့မတူးနော်ဒါသူကဒါတုတ်တာကဘာလဲဆိုတော့တခုကိုတန့်ရှင်းရေးလုပ်တဲ့ချိန်မှာတုတ်တာပြောရှင်းဖြစ်တယ်သူကဒါနဲ့တော့တုတ်နေအောင်မယ်猜ခမန်းဒီဒါခမန်းတာပေါ့材料ပစ္စည်းအချက်လက်材料ပစ္စည်းအချက်လက်တွေဆောင်အမျိုး参观လေ့လာကြည့်ရှုသည်餐厅စားတောက်ဆိုင်差不多သူကဆို差不多ကဘာလဲဆိုနီးပါလို့ဆိုသူနဲ့ငါနဲ့ဒီတိတ်မကွာဘူးပေါ့အဲ့မြန်မာလို့ဆိုရင်ကမကွာဘူးဆိုတာတိတ်ဖြစ်ဒါဒီ差不多တခုနဲ့ဆိုနေရှင်းပြရခက်တယ်စာနဲ့ဒီလို sentence နဲ့တွားမှာအရင်တိတ်ဖြစ်ရှိတယ်ဒါဆိုနောက်မှတွားမှဒါကတော့长民三底三ကြည့်တာဘောနော်စားကြည့်တာဘောဒါမျိုးမှာတုံးတယ်နေစားကြည့်အောင်တော့အဲ့ဒါမှဒါမျိုးစားတဲ့နေရာမှာအများဖြစ်တုံးတယ်长城ဒါမဟာတတန်းကြီးပေါ့တရုတ်ပြည်မှာ长城လို့ပြောကြမလားရုပ်ပြည်မှာဟာတတန်းကြီး